ပြင်ဆယူပါနှင့်တွေ့ဆုံခြင်းမင်္ဂလာပါကိုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့စာရေးဆရာတစ္ဆာနီရဲ့ပြင်ဆယူပါနဲ့တွေ့ဆုံခြင်းဝတ္ထုအပိုင်း၄ပဲဖြစ်ပါတယ်။နားဆင်ခံစားအားပေးကြပါအောင်။သတ္တုထအချင်းပြင်ဆယူပါကိုကျွန်တော်တွေ့ဆုံရသည်မှာအဆင့်မြင့်ဟိုတယ်တစ်ခုအတွင်းတွင်ဖြစ်လေသည်။ကျွန်တော်ကအရက်တော့ရန်ရည်ရွယ်ချက်ဖြင့်ဆိုင်ထဲဝင်သွားခဲ့။ဟဲ့ကောင်လေးဒီလိုလာဟိဟုလမ်းခေါ်သံကြားသဖြင့်ကြည့်လိုက်တော့အခါသပွဲတစ်လုံးနဲ့ထိုင်ကအရက်တော့နေသည့်ပြင်ဆယူပါကိုတွေ့လိုက်ရသည်။သူနဲ့ကျွန်တော်မတွေ့ဆုံပြခဲ့သည်မှာကြာပြီ။ကျွန်တော်ကသူ့သပွဲစီသို့လျှောက်သွားကဝင်ထိုင်လိုက်သည်။သူကတကူတည်းအရက်တော့နေသည်။သူ့ရှိတွင်တဝက်ကျိုးနေပြီဖြစ်သောပြင်ဆယူပါတစ်စိတ်တန်ဘိုးကြီးဝစ်စကီပလင်းကိုမြင်ရလေသည်။မင်းအရက်တော့မလို့လား။တောက်လေ။တကယ်တော့ကျွန်တော်အရက်မတောက်တဲ့။တောက်လေမရှိ။ဒါလည်းသူသိနေပုံရသည်ကောင်းလေးမင်းဘာတွေတွေ့ဝေနေရလဲကျွန်တော်ကိုကောင်းလေးလို့မခေါ်နဲ့ဗျာကျွန်တော်35နှစ်ရှိပြီဆိုတော့ပြင်ဆယူပါရီမောသည်ငါတော့မင်းကိုစားတွေ့တော့လို့ပဲငါကြောပေါ်ခွာစည်းလာတဲ့ငါးနှစ်သားကလေးလို့ပဲမြင်နှုံးမယ်ကျွန်တော်အခု35နှစ်ရှိပြီမြက်ခင်းပေါ်မှာပြေးလွှာဆော့ကစားခြင်းစိတ်လက်ပြာကလေးတွေဖမ်းကျင်သောစိတ်ရေခဲမုန့်တဲ့ချောကလက်တွေတဝါတပြေးစားကျင်သောစိတ်မရှိတော့ပြီးတော့မိန်းကလေးတူဦးအငင်းပဲခံရယုံနဲ့ကိုကိုကူတတ်တည်ရင်စိတ်ကူးခဲ့တော့မန်ယူရဲ့အချစ်တရေကောင်းလေးမဟုတ်တော့ကျွန်တော်ဒီချစ်တော်သူနဲ့အိမ်တော်ကြခဲ့ကယခုခါตาတစ်ယောက်သမီးနှစ်ယောက်ထွန်းကားနေပြီตา9နှစ်သမီးနှစ်ယောက်က9နှစ်နဲ့3နှစ်မှန်တဲ့အတိုင်းဝန်ခံရရင်ကျွန်တော်ရင်ထဲမှာအချစ်စိတ်မှာတနည်းတခြားယော့ပါလာခဲ့တဲ့အမှန်ပင်ဖြစ်သည်ဘာပဲဖြစ်ဖြစ်လက်ညှိုးထိုးပြစရာအိမ်တော်တခုရှိခဲ့တာကိုပင်ကျွန်တော်ကြည်နဲ့ရမည်ကျွန်တော်နဲ့လက်မထက်ဖြစ်ပေအမေရိကကိုပြန်သွားတော်သူဤလူတွေကအချစ်အိမ်တော်ရင်းနဲ့လိန်ကိစ္စတွေအယောယောအထူးထူးမြင်နေကြတယ်အဲ့ဒါကြီးကျယ်တဲ့မှားယွင်းမှုပဲဆိုသောစကားကိုအနည်းငယ်သဘောပေါက်လာသလိုရှိလာသည်တကယ်တော့ဘယ်အရာမှမတည်မြဲသောလောကတွင်အချစ်ကိုလည်းတည်မြဲလိမ့်မည်ဟုထင်မှတ်ခဲ့မိခြင်းမှာကျွန်တော်ဤမရင်ကျက်မှုစိတ်ကူးရင်ဆံမှုတစ်ခုသာဖြစ်လေသည်ကျွန်တော်ချစ်၍လက်ထပ်ယူခဲ့သောသူသည်ဆယ်စုနှစ်တစ်ခုတွင်မှပင်လက်မောင်းလုံးခတ်တုတ်တုတ်မေးနှစ်ထပ်ဘိုက်ခေါက်တူတူနှင့်တစားတစားဝါပြီးသူဖြစ်လာခဲ့သည်ယခင်ကလိုစကားနည်းသောအေးစေးတည်ငြိမ်သူမဟုတ်နှုတ်တဖွာဖွာနှင့်လင်ဖြစ်သူကိုနေရာတကာဩဇာပေးခြင်းသူဖြစ်၍လာသည်အချိန်ရှိသည်၍ဗဇက်နှင့်အစာမပြတ်ဖို့နှင့်အပျော်ဈေးဝယ်ထွက်ဖို့လောက်သာစိတ်ဝင်စားသူဖြစ်လာသည်ကျွန်တော်တို့အတွက်သူသားတစ်ယောက်သမီးနှစ်ယောက်မွေးဖွားပေးခဲ့တာဟုတ်ပင်မယားဝတ်တရားကြည်ပြုံမည်ဟုယူဆနေပုံရ၏အမေကတော့မိမိမတခြားယောက်ျားနဲ့ဖောက်ပြန်နေပြီလားမဖောက်ပြန်သေးဘူးဆိုရင်အဲ့ဒါကိုပဲမိမကောင်ခေါ်တာပဲဟုဆုံးမ၏ကျွန်တော်တို့တော့ထူထူခြားခြားစိတ်ထိခိုက်စရာမရှိပါပွဲနေပွဲထိုင်တွဲသွားတွဲလာလူလုံးပြစရာဇနီးတယောက်ရှိနေတာကိုပဲကြည်နက်နိုင်ပါပြီ။မကြခင်ကျွန်တော်ငွေလာမင်းလေးတစ်ပါးကိုတွေ့ခဲ့သည်။သူကစားတောက်ဆိုင်တွင်တချင်းဆိုသူဖြစ်သည်။ကျွန်တော်နဲ့အသက်15နှစ်လောက်ကွာခြားသည်။သူ့ကိုတွေ့တော့လေကျွန်တော်ချင်းမိပြန်သည်။အခုတော့ကျွန်တော်အချစ်ကြောင့်ကိုကောင်းကောင်းနားလည်သွားသည်။အချစ်ဆိုတာချစ်စရာတွေ့တိုင်းတွေ့တိုင်းနောက်ထပ်နောက်ထပ်ပေါက်ဖွားလာနိုင်သောအရာဖြစ်သည်တခါချစ်ုံနှင့်ကုန်ခန်းသွားနိုင်သောအရာမဟုတ်ချောကလက်ငွေလာမင်းကလေးကိုကျွန်တော်ပေးထားသောနမေးပြောင်ဖြစ်ပါသည်ချောကလက်ကိုငငယ်ကကျွန်တော်ချောကလက်ကြိုက်တယ်လို့ပင်စွဲလန်း၍နေသည်သူ့ကိုကျွန်တော်လိုချင်သည်ပိုင်ဆိုင်ချင်သည်ဟုမဆိုလိုပါဒါပင်အချစ်ဖြစ်သည်မဟုတ်လားချောကလက်နှင့်ပတ်သက်၍ကျွန်တော်သည်ပြိုင်ဘက်တစ်ယောက်နှင့်ရန်ညှိုးဖွဲ့ရသည့်အဆင့်သို့ရောက်ခဲ့ရသည်
ယခင်ကပင်သူသည်ကျွန်တော်နှင့်လုပ်ငန်းချင်းပြိုင်ဘက်ဖြစ်သည်သူကလည်းစတော်လွေလုပ်ငန်းကုမ္ပဏီပိုင်ရှင်တူဦးဖြစ်ရာကျွန်တော်ရမည့်ကန်ထရိုက်လုပ်ငန်းတစ်ခုကိုမတမာသောနည်းဖြင့်လူယူသွားရာသူအကျိုးမြတ်တော်တော်ရသွားလေသည်အခု तू ကကျွန်တော်နှင့်ချောကလက်ကိစ္စမှာပါလာပြိုင်နေသည်ဒီတစ်ခါတော့သူ့ကိုခွေးမလွန်နိုင်တော့အလဲထိုးဖို့ကြံစီရသည်မြို့စုံမြေခွက်တစ်ခုတွင်လုံးချင်းအင်အားဆောက်ဖို့စီမံကိန်းတစ်ခုကိုတည်င်းလွှင့်လိုက်သည်သူကကျွန်တော်ထက်ဦးအောင်ထိုမြေခွက်ကိုဝေဖို့ကြိုးစား၏သူမသိတာကထိုမြေခွက်သည်ကျွန်တော်ကတခြားအမည်ဖြင့်ဝေယူထားသောမြေခွက်ဖြစ်သည်ဆိုသောအချက်ဖြစ်၏ဒီတော့ကျွန်တော်စီမံကိန်းကိုဖျက်ဆီးဖို့သူဤမြေခွက်ကိုမတန်တဆပေါက်ဈေးထက်မတန်တဆဈေးပေးကဝယ်သည်ပြီးတော့သူကလုံးချင်းအင်အားစီမံကိန်းတစ်ခုရေးဆွဲ၏သို့သောငကူဟပင်ဤနေရာသည်ဈေးကွက်မရှိဟုကျွန်တော်သိထားခဲ့သည်စိတ်ဝင်စားမဲ့သူမရှိမြေခွက်ကိုမတန်တဆဈေးပေးကဝယ်လိုက်ရသဖြင့်သူ့လက်ထဲတွင်ငွေမရှိအစုရှယ်ယာခေါ်တော့သူ့လူတွေကလှောင်ရည်ရည်ကြသည်ဒီတော့မှသူသဘောပေါက်စာပြုတ်သည်ပြန်ရောင်းမည်ဆိုသည်သူဝယ်လိုက်သောငွေဤ၄ပုံတစ်ပုံပင်ပြန်ရဖို့မလွယ်ဆောက်လက်စာတိုက်ခန်းနေအတွက်ငွေလိုသည်ဖြင့်ဗန်ရချီးငှားရည်ဒီကြားတဲ့အိမ်မြေရောင်းဝယ်ရအေးသွားပြန်ရာသူ့ဗန်တိုးဆက်ဖို့အခက်ကြုံလာသည်အင်မတန်ဟန်လှုပ်ချင်သောသူသည်သူစီးနေသောပါဂျေရိုကားကိုပင်လျှော့ဈေးဖြင့်ရောင်းလိုက်ရည်ချောကလက်ရှိူလေမျက်နှာလာမပြရဲတော့ဒီပွဲမှာတော့ကျွန်တော်ကပြိုင်ဘက်မရှိတရဖူဆောင်းခဲ့ရသည်ကျွန်တော်ကအဖြစ်ပြက်ကိုပြင်ဆယူပါပြောပြလိုက်သည်အဲ့ဒါပဲဗျဒီလူဒီဘွဲမှာတော်တော်ခံလိုက်ရတော့တော်တော်နဲ့နလန်ပြန်ထူမယ်မထင်ဘူးငါသိပြီအဲ့ဒါကြောင့်မင်းကအောင်ဝဲခံတဲ့အနေနဲ့အရက်သားမလို့ဒီဆိုင်နဲ့ဝင်လာတာပေါ့ဟုတ်လားဝန်ခံရရင်တော့ဒီတိုင်းပဲဒါပေမဲ့ဒီထဲရောက်မှတွေးမိတယ်အောင်ဝဲခံနေတဲ့အောင်ဘွဲဆိုတာဘာလဲအောင်ဘွဲရဲ့တစ်ဖက်မှာရှုံးနေခြင်းရှိတယ်အဲ့ဒီရှုံးနေတဲ့သူကလေကို့လိုလူသားတယောက်ပဲမဟုတ်လားလူတယောက်ရှုံးနေသွားတာတခြားလူတယောက်ပြောရမယ်ကိစ္စလားကျွန်တော်တို့ဒီကိစ္စကိုဝမ်းသာရမှာလားဝမ်းနေရမှာလားတော့ခွဲခြားမရတော့အဲ့ဒါမင်းတွေးဝေးတာပဲအောင်ပွဲဆိုတာမပြတ်သားသူတွေအတွက်မဟုတ်ဘူးကွာမင်းပေါ်ဒီလူကကောင်းခဲ့သလားသူနိုင်တော့ကတော့သာသာနဲ့နာနာနှက်ခဲ့တာပဲအေးအဲ့ဒါသင်ငန်းစာပဲပြိုင်ဘက်တွေပေါ်ဘတော့မှငဲ့ညာတနာမနေနဲ့ကောင်းလေမင်းကိုလည်းပြိုင်ဘက်တွေကငဲ့ညာတနာမှမဟုတ်ဘူးရဲမှာမင်းဖြစ်တယ်ဆိုတဲ့စကားရှိတာပဲခမည်းစကားရက်ဆက်ရကြလုံးနေဗျာလူမဆန်ဘူးအေးနားပြင်စားယူပါလိကွာကျွန်တော်ထိုနေ့ကအရက်တောက်ဖြစ်ပါသည်ပျော်လို့တောက်တာလားစိတ်ညစ်လို့တောက်တာလားဟုပင်ဝေခွေးမရကျွန်တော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 က်လိုက်သည်ထင်သည်အိမ်ကိုဘလို့ပြန်ရောက်လာမှန်းမေမမှတ်မီပြင်စားယူပါဦးလေပေးချင်းထွက်သွားမှမသိတော့ကြီးဟုတ်ကဲ့ပါဇိုင်းစရာတစ္ဆာနီရဲ့ပြင်ဆင်ယူပါနဲ့တွေ့ဆုံခြင်းဝတ္ထုအပိုင်းလေးကိုအင်းညာမှာရနာခွင့်ပြုပါနောင်လာမယ့်အပိုင်းတွေကိုဆက်လက်ဆောင်မြော်ရင်နားဆင်ကြကြသူများအားလုံးပဲစိတ်ရှိချမ်းကိုမာတွေ့လို့အိတ်စီတန်လိုရာပြည့်ကြပါစေကျွန်တော်ຫນွေလင်းဟံပါကျေးဇူးတင်ပါတယ်